PVTV ကမျိုးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်ဆက်တအားဖုန်းမှုပြည်ပြီးပေးနိုင်ပြီဖြစ်ကြောင်းသတင်းကောင်းပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့တွေ့တွေ့ကခင်ဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထရီရာအောင်ပါ။
ပထမဆုံးတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနတာဝန်ရှိသူတွေကကရင်ပြည်နယ်အတွင်းအကြမ်းဖက်စစ်ကောင်စီကိုရင်ဆိုင်တိုက်ပွဲဝင်နေကြတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေကိုတွဲဆောင်အားပေးမှုတွေလုပ်ခဲ့တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနတာဝန်ရှိသူတွေကကရင်ပြည်နယ်အတွင်းအကြမ်းဖက်စစ်ကောင်စီကိုရင်ဆိုင်တိုက်ပွဲဝင်နေကြတဲ့ရှမ်းကယားနေပြည်တော်တပ်ရင်းတွေကပြည်သူ့ကာကွယ်ရေးတပ်မတော်သားတွေနဲ့မတ်လ20ရက်နေ့မှာတွဲဆောင်ခဲ့ကြတယ်လို့သတင်းထုတ်ပြန်ထားပါတယ်။အဲ့ဒီတွေ့ဆုံပွဲကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်ဒုတိယဝန်ကြီးနိုင်ကောင်းရွက်အတွင်းဝင်ဦးနိုင်ထူအောင်အစိုးရလင်းလင်းနဲ့တရုတ်ဆောင်တောင်းတို့ကတက်ရောက်ခဲ့တယ်လို့သိရပါတယ်။တွေ့ဆုံပွဲမှာကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်နဲ့ဒုတိယဝန်ကြီးနိုင်ကောင်းရွက်တို့ကအမှားစကားအသီးသီးပြောကြားခဲ့ကြပြီးတော့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေကလည်းပြန်လည်ပြောဆိုဆွေးနွေးခဲ့ကြပါတယ်။ဆက်လက်ပြီးတော့ရုပ်ရှင်သရုပ်ဆောင်တောင်းနဲ့အဆိုတော်လင်းလင်းတို့ကလည်းရှေ့တန်းကရဲဘော်တွေနဲ့အတူတူအမြဲတမ်းရပ်တည်သွားမယ်ဆိုတဲ့အကြောင်းနဲ့တော်လှန်ရေးမှာပြီးဆုံးတဲ့အထိရတဲ့နေရာကနေတိုက်ပွဲဝင်နေမှာဖြစ်တဲ့အကြောင်းပြောကြားခဲ့ပါတယ်။အဲဒီနောက်မှာတော့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်ကညီကုန်းချုပ်အမှားစကားပြောကြားပြီးတော့တွေ့ဆုံပွဲကိုရန်နာလိုက်တယ်လို့သိရပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့အထူးဒေသအုပ်ချုပ်ရေးနယ်မြေခေါင်းဆောင်တွေနဲ့ဂျာကာလာဒေသန္တရအုပ်ချုပ်ရေးဆိုင်ရာအစည်းအဝေးပြုလုပ်တဲ့ဆိုတဲ့သတင်းမှာအထူးဒေသအုပ်ချုပ်ရေးနယ်မြေခံခေါင်းဆောင်တွေပါဝင်တဲ့ဂျာကာလာဒေသန္တရအုပ်ချုပ်ရေးဆိုင်ရာအစည်းအဝေးကိုမတ်လ20ရက်မနက်10:00နာရီမှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးမှာစီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနဒုတိယပြည်ထောင်စုဝန်ကြီးဦးမင်းစီယာဦးကအဖွင့်အမှာစကားပြောကြားခဲ့ပါတယ်။စီဝဲမှာအထူးဒေသအတွက်အုပ်ချုပ်ရေးဆိုင်ရာလုပ်ငန်းတွေပုံမထိရောက်အကောင့်ထဲဖော်နိုင်ရေးဆိုင်ရာလုပ်ငန်းတွေလိုအပ်တဲ့ဗန်နာငွေရရှိရေးမြေပြင်မှာတွေ့ရတဲ့အခက်အခဲပြဿနာအစရှိတာတွေကိုတက်ရောက်လာသူတွေကဆွေးနွေးခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အစည်းအဝေးကိုစီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနဒုတိယပြည်ထောင်စုဝန်ကြီးဦးမင်းစီယာဦးတရားရေးဝန်ကြီးဌာနအတွင်းဝင်ဦးမင်းနောင်ခိုင်ဗဏ္ဍာရေးဆက်ကော်မတီဝင်တွေပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကတာဝန်ရှိသူတွေအထူးဒေသအုပ်ချုပ်ရေးနယ်မြေခံခေါင်းဆောင်တွေတက်ရောက်ခဲ့ကြပြီးတော့နေ့လယ်12နာရီခွဲအချိန်မှာအစည်းအဝေးကိုအောင်မြင်စွာရန်နာခဲ့တယ်လို့သိရပါတယ်။အခုတင်ဆက်ပေးမှာကတော့ပြည်သူ့ရင်ဝင်အဖွဲ့ကနေပြီးတော့ CDN ပြုလုပ်တဲ့ရဲနဲ့တပ်တွေပြည်ပနိုင်ငံတွေကိုတွားလို့ရမယ့်နီလန်တွေထုတ်ပြန်ပေးလိုက်တဲ့ဆိုတဲ့သတင်းမှာပြည်သူ့ရင်ဝင်အဖွဲ့ကနေပြီးတော့ CDN ပြုလုပ်တဲ့ရဲနဲ့တပ်တွေပြည်ပနိုင်ငံကိုတွားလို့ရမယ့်နီလန်တွေကိုထုတ်ပြန်ပေးလိုက်ပါတယ်။ထုတ်ပြန်ပေးလိုက်တဲ့အချက်တွေထဲမှာတော့ဩစတြေးလျအပါအဝင်ပြည်ပနိုင်ငံတွေကိုတွားချင်နေတဲ့ရဲနဲ့တပ်တွေအနေနဲ့ CDN ပြုလုပ်ဖို့လိုအပ်ပြီးတော့ပြည်သူ့ရှင်ခွင်အနေနဲ့သတင်းအချက်လက်တွေမျှဝေပေးုံသာတတ်နိုင်ပြီးကိုယ်တိုင်လျှောက်ထားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ဩစတြေးလျအပါအဝင်ပြည်ပနိုင်ငံတွေကိုတွားချင်တဲ့သူတွေအနေနဲ့အရင်ဆုံးစစ်တပ်ဒါမှမဟုတ်ရဲကနေထွက်ဖို့လိုတယ်လို့ဆိုပါတယ်။ပြီးတဲ့အခါမှာပြည်သူ့ရင်ဝင်အဖွဲ့အစည်းကိုစည်ရင်ပေးသွင်းပြီးလိုအပ်တဲ့အချက်လက်တွေကိုမှန်ကန်စွာအစီအစဉ်ခံရပါမယ်။ပြီးရင်တော့ CDN ကုတ်ကိုစောင့်ယူပြီးနှီးစရာနိုင်ငံကိုနေဆက်ကတဆင့်တွားရပါမယ်။လွန်မြောက်နေမြေကိုပြည်သူ့ရင်ဝင်အစီအစဉ်နဲ့တွားရောက်နိုင်ပြီးတော့အဲဒီကနေတဆင့်နေဆက်နိုင်ငံကိုကူးနိုင်ပါတယ်။ရောက်သွားတဲ့နေဆက်နိုင်ငံကနေ UNHCR ထံဆက်သွယ်ပြီးတော့မိမိရဲ့ကိုယ်ရေးအချက်လက်အပြည့်စုံနဲ့လိုအပ်တဲ့အကူအညီတွေကိုဖော်ပြပြီးအီးမေးလ်ကတဆင့်ဆက်သွယ်ရပါမယ်။အသေးစိတ်အချက်လက်တွေကိုသိချင်ရင်တော့ပြည်သူ့ရင်ဝင်အဖွဲ့ရဲ့ Telegram Channel မှာတွားရောက်မေးမြန်းနိုင်တယ်လို့ဆိုထားပါတယ်။ပြည်သူ့ရင်ဝင်ကပြည်သူမှပြည်သူတို့ဆိုတဲ့မူဝါဒနဲ့ပြည်သူတွေနဲ့ဖွဲ့စည်းထားတဲ့လွတ်လပ်တဲ့အဖွဲ့အစည်းတစ်ခုဖြစ်ပြီးတပ်နဲ့ရဲ CDN တို့ရဲ့လုံခြုံရေးနေထိုင်စားသောက်ရေးကျန်းမာရေးနဲ့ပညာရေးတွေအတွက်တက်နိုင်တဲ့နည်းလမ်းတွေနဲ့အဘက်ဘက်ကနေပြီးတော့အထောက်အကူပြုနေတဲ့အဖွဲ့လည်းဖြစ်ပါတယ်။ပြည်သူ့ရင်ဝင်ကိုဆက်သွယ်လာတဲ့တပ် CDN တွေအတွက်မူဝါဒဆိုင်ရာဆွေးနွေးတာတွေအပါအဝင် CDN ကုတ်ထုတ်ပေးတဲ့လုပ်ငန်းတွေကိုပြည်သူ့ရင်ဝင်တပ်ဖွဲ့တွေကသာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနတွေနဲ့ပူးပေါင်းပြီးစစ်စစ်ဆောင်ရွက်နေတဲ့အဖွဲ့လည်းဖြစ်ပါတယ်။ဆလတ်တင်ဆက်ပေးမှာကတော့အာဆီယံအထူးကိုယ်စားလှယ်ရဲ့မြန်မာနိုင်ငံခီးစဉ်ပေါ်ကန့်ကွက်ကြောင်းတပိတ်အင်အားစု36ဖွဲ့ကစုပေါင်းပြီးတော့ကြေညာချက်ထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာအာဆီယံအထူးကိုယ်စားလှယ်ဖြစ်သူကမ္ဘောဒီးယားနိုင်ငံဒုတိယဝန်ကြီးချုပ်နိုင်ငံခြားရေးနဲ့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနဝန်ကြီးမစ္စတာပရက်ဆော့ခေါ်ရဲ့မြန်မာနိုင်ငံခီးစဉ်အပေါ်ကန့်ကွက်ကြောင်းတပိတ်အင်အား36ဖွဲ့ရဲ့သဘောထားကိုအထူးတပိတ်ပေါင်းဆက်ညီနိုင်ရေးအင်အားစု GSCB ကထုတ်ပြန်လိုက်ပါတယ်။
အာဆီယံဒုက္ခစလေရဲ့ပထမအကြိမ်မြန်မာနိုင်ငံခီးစဉ်အဖြစ်မတ်လ20မှ23ရက်အတွင်းမြန်မာနိုင်ငံကိုလာရောက်မှာဖြစ်ပြီးတော့အကြမ်းဖက်အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်နိုင်ငံခြားရေးဝန်ကြီးဝဏ္ဏမောင်လွင်အပါအဝင်စစ်ကောင်စီအဖွဲ့ဝင်တွေနိုင်ငံရေးပါတီတွေနဲ့တွေ့ဆုံမှာဖြစ်လို့ကန့်ကွက်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ NCA စာချုပ်လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်း10ဘွဲနဲ့တွေ့ဆုံရန်စီစဉ်မှုကိုလည်းအကြမ်းဖက်စစ်ကောင်စီဘက်ကဖျက်သိမ်းခဲ့ပါတယ်။ပထမအကြိမ်ဖြစ်တဲ့အတွက်လိုချင်လောဘများစွာမထားရန်ဆိုတဲ့အာဆီယံအထူးကိုယ်စားလှယ်ရဲ့ပြောကြားချက်ကအာဆီယံရဲ့မူမဟုတ်တဲ့အပြင်အာဆီယံတစ်ခုလုံးကိုကိုစားမပြုဘဲတာဝန်မဲ့ပြောကြားချက်ဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါအပြင်2022ခုနှစ်ဖေဖော်ဝါရီလ16ရက်နဲ့18ရက်တွင်မှကမ္ဘောဒီးယားနိုင်ငံဖနွမ်းမြို့မှာကျင်းပခဲ့တဲ့ The ASEAN Foreign Ministers Retreat ကတိုက်တွန်းချက်တွေဖြစ်တဲ့အမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီအမျိုးသားညီညွတ်ရေးအစိုးရတို့နဲ့တွေ့ဆုံရန်ဆိုတဲ့အချက်နဲ့2022ခုနှစ်ဇန်နဝါရီလ28ရက်နေ့ကနေ29ရက်နေ့ထိကျင်းပခဲ့တဲ့ပထမအကြိမ်ပြည်သူ့ညီလာခံရဲ့ဆုံးဖြတ်ချက်တွေကိုအလေးထားစောင့်ကြည့်ရန်တို့ကိုလက်ရှိခီးစဉ်အတွင်းမှာထည့်သွင်းမထားတာကမြန်မာပြည်သူလူထုရဲ့စံနာနဲ့ຫນွေဦးတော်လှန်ရေးအင်အားစုအားလုံးကိုမျက်ကွယ်ပြုထားတာဖြစ်တယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံအနှံ့အပြားမှာအကြမ်းဖက်အာဏာသိမ်းစစ်အုပ်စုကိုနေ့စဉ်ရက်ဆက်အပြင်းအထန်ဆန့်ကျင်တော်လှန်နေကြတာဟာအထင်ရှားဖြစ်ပြီးခီးစဉ်မတိုင်ရင်အကြမ်းဖက်စစ်အုပ်စုရဲ့လူမဆန်တဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုချက်ချင်းရပ်တန့်ရေးအတွက်အာဆီယံအနေနဲ့၎င်းအာဆီယံအထူးကိုယ်စားလှယ်အနေနဲ့၎င်းတိုက်တွန်းတောင်းဆိုရန်ပြက်ကွက်ခဲ့တာကိုတွေ့ရှိရတယ်လို့လည်းဖော်ပြထားပါတယ်။ဒါတွေကိုကြည့်ချင်းအပြင်အာဆီယံအထူးကိုယ်စားလှယ်မြန်မာနိုင်ငံခီးစဉ်ကမြန်မာပြည်သူလူထုရဲ့သဘောဆန္ဒနဲ့အတန်ကိုလုံးဝတန်ဖိုးမထားအတိအမှန်မပြုဘဲနဲ့အကြမ်းဖက်စစ်အုပ်စုကိုအားပေးအောက်မြောက်ပြုတဲ့လုပ်ရက်ဖြစ်တဲ့အတွက်တော်လှန်ရေးအင်အားစုများကမစ္စတာပရက်ဆော့ခေါ်ရဲ့ခီးစဉ်ကိုပြင်းထန်စွာကန့်ကွက်ရှုံချလိုက်တယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်။မြန်မာပြည်သူလူထုတရက်လုံးနဲ့ GSCB ကတော့စစ်အာဏာရှင်စနစ်ကိုအပိတိုင်တုတ်တင်ဖယ်ရှားပြီး Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်စုံစမ်းတိုင်းဆက်လက်တိုက်ပွဲဝင်သွားမှာဖြစ်ပြီး2008ဖွဲ့စည်းပုံအောက်သို့ပြန်လည်သွတ်သွင်းတဲ့အာဆီယံအပါအဝင်နိုင်ငံတကာရဲ့ညီသည့်ကြိုးပမ်းမှုကိုမဆိုပြက်ပြက်သားသားဆန့်ကျင်သွားမှာဖြစ်ကြောင်းလည်းထုတ်ပြန်ချက်မှာအတိအလင်းဖော်ပြထားတာကိုတွေ့ရပါတယ်။အခုနောက်ဆုံးတင်ဆက်ပေးချင်တာကတော့မြန်မာနိုင်ငံတဝန်းကစစ်အာဏာရှင်အမြင့်ပြည့်ချေမှုန်းရေးလူထုဆန္ဒပြပွဲသတင်းတွေပါ။စကိုင်းတိုင်းရင်းမပင်မြို့နယ်တဲကရင်းမပင်အရှိချမ်းနဲ့စလင်းကြီးမြောက်ချမ်းတို့ပူးပေါင်းထားတဲ့ရွာပေါင်းစုံတပိတ်ကဒီကနေ့မတ်လ21ရက်နေ့မနက်မှာ386ရက်မြောက်အဖြစ်နဲ့ချီတက်ဆန္ဒပြခဲ့ပါတယ်။မြိုင်မြို့နယ်တောင်ပိုင်းတပိတ်စစ်ကြောင်းကလည်းမတ်လ20ရက်ညနေပိုင်းမှာအကြမ်းဖက်စစ်အာဏာရှင်ကြာရှုံးရေးအတွက်ချီတက်ဆန္ဒပြခဲ့ပါတယ်။ဆန္ဒပြပြည်သူတွေကလုံးဝအုပ်ချုပ်ခွင့်မရစေရဆိုတဲ့စသားတွေကိုကင်ဆယ်ပြီးဆန္ဒပြချီတက်လှည့်လည်ခဲ့တာပါ။လောင်လုံးမြို့နယ်ဆိုင်ရာအခြေခံပညာကျောင်းသားများတပ်မကနဲ့လူငယ်တွေစုပေါင်းပြီးတော့မတ်လ20ရက်နေ့မှာစစ်အာဏာရှင်ကြာရှုံးရေးကြွေးကြော်သံတွေနဲ့လှည့်လည်ချီတက်ဆန္ဒပြခဲ့ပါတယ်။ဒါကတော့မတ်လ21ရက်မနက်နဲ့မတ်လ20ရက်ညနေမှာပြုလုပ်ခဲ့ကြတဲ့စစ်အာဏာရှင်အမြင့်ပြည့်ချီးမွမ်းရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးကြတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PVTV ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုရဲ့အရှိန်ဟုန်မြင့်မားလာသောတိုက်ပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်တော်ຫນွေဦးလင်းပါပထမဆုံးအနေနဲ့ရန်ကုန်မှာဘုံတွေပောက်ခွဲခဲ့တဲ့သတင်းကိုတင်ဆက်မှာပါ။မတ်လ19ရက်နေ့ည10:00 နာရီခွဲဝန်းကျင်လှိုင်သာယာမြို့နယ်အမှတ်6ရပ်ကွက်ရှိပြည်မုန်းလမ်းမကြီးနေတွင်ကင်းပတ်ရန်စုယုံနေသောစစ်ကောင်စီလက်ပါစင်များကိုရန်ကုန် Underground Force နဲ့ညီနောင်မဟာမိတ် Black Eagle Ranger ကဘုံဖြင့်တိုက်ခတ်ခဲ့ကြောင်းသိရှိရပါတယ်။အလားတူရန်ကုန်တိုင်းသုံးခွမြို့နယ်ခွန်ရုံနယ်အမှတ်1ရပ်ကွက်မှာရက်ကွက်ရုံစီးမှနေအိမ်ကိုယနေ့ည9:45မိနစ်နဲ့9:48မိနစ်တို့တွင်သုံးခွမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့သုံးခွ Youth Force T1F ကဘုံနှလုံးဖြင့်ဖောက်ခွဲတိုက်ခတ်ခဲ့ကြောင်းသိရှိရပါတယ်။ဆက်လက်ပြီးကလေးမျိုးတွင်စစ်သား24ဦးသေဆုံးတဲ့သတင်းကိုတင်ဆက်မှာပါ။မတ်လ20ရက်နေ့ယနေ့နံနက်ပိုင်းတွင်ကလေးမျိုးနယ်ရှိရေစုကြီးရွာနှင့်ဟာခါလီကျွန်းရွာတို့၏မြောက်ဖက်တောင်ကျောတွင်စစ်ကြောင်းရှောက်လာသောအကြ
ကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များကိုအသစ်နေရာယူစောင့်ဆိုင်နေသည့် PDF ကလေး Zomi PDF နဲ့ CNDF ပူးပေါင်းတပ်ဖွဲ့ဝင်များကနနက်9နာရီတွင်လက်နက်ကြီးလက်နက်ငယ်များဖြင့်စတင်ပစ်ခတ်တိုက်ခတ်ခဲ့ပြီးနနက်9နာရီထိတိုက်ပွဲပြင်းထန်ခဲ့ကြောင်းတိုက်ပွဲတွင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အနည်းဆုံး15ဦးခန့်သေဆုံးပြီးပူးပေါင်းတပ်ဖွဲ့ဝင်များဘက်မှ PDF ကလေးတပ်ဖွဲ့ဝင်တအူထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်။အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များသည်နနက်ပိုင်းတိုက်ပွဲဖြစ်ပွားရာနေရာမှာချောင်းခွကျေးရွာဘက်သို့ဆက်လက်ဆုတ်ခွာခဲ့ပြီးထိုမှတစ်ဆင့်အောင်ချမ်းသာကျွေးရဘက်သို့ဦးတည်၍ဆက်လက်ဆုတ်ခွာနေစဉ်နနက်7:00နာရီခွဲအချိန်ခန့်တွင်အောင်ချမ်းသာကျွေးရ၏အရှိတောင်ဘက်တောတန်းတွင် PDF ကလေး CNDF နှင့် CDF KKG ပူးပေါင်းတပ်ဖွဲ့များကထပ်မံ၍ကြားဖြတ်တိုက်ခတ်ခဲ့ပြီးနိုင်ဝက်ခန့်တိုက်ပွဲပြင်းထန်ခဲ့ကအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အနည်းဆုံး2ဦးထပ်မံသေဆုံးကြောင်းသိရှိရပါသည်။လွန်ခဲ့သောမတ်လ18ရက်နေ့ကလည်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များသည့်ချောင်းခွကျွေးရနှင့်အောင်ချမ်းသာကျွေးရကြားတွင်၎င်းတို့၏စစ်ကြောင်းအချင်းချင်းမှားယွင်းပစ်ခတ်မိပြီး9ဦးထပ်မံသေဆုံးခဲ့ကြောင်းလည်းသိရှိရပါသည်။ဆက်လက်ပြီးထီးချိုင်တွင်စစ်သား24ဦးသေဆုံးပြီး PDF 4ဦးကြာဆုံးတဲ့တဲ့ရင်ကိုတင်ဆက်မှာပါ။စကိုင်းတိုင်းထီးချိုင်မြို့နယ်တွင်မတ်လ16ရက်နေ့နနက်6နာရီအချိန်တွင်စစ်ကောင်စီတပ်များကကြက်တကောင်ရွာမှာအင်တောင်းရွာထဲသို့လက်နက်ကြီးစတင်ပစ်ခတ်ခဲ့ပြီးနောက်ပိုင်းတိုက်ပွဲစတင်ဖြစ်ပွားခဲ့ကြောင်းအပြန်အလှန်လက်နက်ကြီးလက်နက်ငယ်များဖြင့်4နာရီခွဲကြာတိုက်ပွဲဖြစ်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်24ဦးခန့်သေဆုံးခဲ့ပြီး6ဦးခန့်ဒဏ်ရာရရှိခဲ့ကြောင်းလက်နက်2လက်မိုင်းနှလုံးနဲ့အတူ PDF 4ဦးကြာဆုံးခဲ့ကြောင်းဒေသကာကွယ်တပ်ဖွဲ့များထံမှသိရှိရပါတယ်။ဆက်လက်တင်ဆက်မှာကတော့ကြိုက်လက်ရဲစခန်းဘုံခွဲခံရတဲ့တဲ့မှာမတ်လ19ရက်နေ့အေယာဝတီတိုင်းကြိုက်လက်မြို့နယ်ဖျော်ရွာသစ်ကြီးရွာရှိစစ်ကောင်စီလက်အောက်ခံရဲစခန်းကို PDF KL နဲ့ညီနောင်မဟာမိတ်များဖြစ်သောဖျာပုံပြည်သူ့ကာကွယ်တပ်ပေါင်းစုအေယာဗေဒာကြိုက်လက်နဲ့ကြိုက်လက်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကြိုက်လက်ပကဖတို့ကအဝေးထိန်းစနစ်ဖြင့်ဖောက်ခွဲတိုက်ခတ်ခဲ့ကြောင်းသိရှိရပါတယ်။ဘီလီမြို့နယ်အထွက်တွင်တိုက်ပွဲဖြစ်တဲ့တဲ့ရင်ဆက်လက်တင်ဆက်ပါမယ်။မွန်ပြည်နယ်ဘီလီမြို့အထွက်3မိုင်ခန့်ရန်ကုန်မော်လမြိုင်ကားလမ်းမကြီးဘေးတောင်ကုန်းတွင်ယနေ့တိုက်ပွဲဖြစ်ပွားကြောင်းကားများပိတ်ဆို့မှုနိုင်ပေါင်းများစွာဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးဆိုရာပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုနှစ်မတ်လ21ရက်နေ့ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံဒေါ်လာစစ်သတင်းအချက်အလက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စု၏ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်ရာပြည်သူ့ခုခံစစ် People Defenses War ကိုဆင်နွှဲလျက်ရှိပါတယ်။သတင်းချက်လက်များအရ20ရက်3လ2022ခုနှစ်နေ့ရက်တွင်စစ်ကောင်စီတပ်ဖွဲ့ဝင်69ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ18ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြန်မာပြည်ပေါ်မှာအပိတိုင်ချုပ်ငြိမ်းရေးနဲ့ Federal Democracy စနစ်တည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာယခုတွေ့ရတဲ့သတင်းချက်လက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။မြန်မာနိုင်ငံသူနိုင်ငံသားများသဘာဝဘေးအန္တရာယ်နဲ့လူကြောင့်ဖြစ်တဲ့ဘေးအန္တရာယ်အသွေးတွေကနေကင်းဝေးကြပါစေကြောင်း PVTV အဖွဲ့သားများကမြစ်တာပို့သလိုက်ရပါတယ်။အခုချိန်ကနေစပြီး PVTV မိုးလေဝသခန့်မှန်းချက်အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။2022ခုနှစ်မတ်လ21ရက်နေ့မှမတ်လ29ရက်နေ့အထိမိုးလေဝသအခြေအနေတွေကိုတင်ပြသွားပါမယ်။ယခုနှစ်နွေကာလဟာလာနီညာရဲ့အကျိုးဆက်ကြောင့်ဖြစ်ပေါ်လာတဲ့မုန်တိုင်းငယ်များလေပွေလိုက်များကြောင့်မတ်လဧပြီလတပေါင်းတကူလတွေဟာ
မြမရာသီဥတုဖြစ်စဉ်မှာစောင်းမုတ်တုံမှຫນွေမုတ်တုံတို့ကူးပြောင်းရန်ကြားကာလတနည်းအားဖြင့်အသွင်ကူးပြောင်းကာလဖြစ်တာကြောင့်စိုးဝါပြင်းထန်တဲ့ရာသီမိုးတိမ်တောင်ကြီးများဖြစ်ပေါ်လာခြင်းမှမိုးထစ်ချုံခြင်းလေပြင်းတိုက်ခတ်ခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးသီးကြွေခြင်းများဖြစ်ပေါ်နိုင်တဲ့ကာလဖြစ်ပါတယ်။လက်ရှိလာနေညဖြစ်တဲ့ဇွမ်မှာ February လအချက်လက်များပုံမူတည်တွက်ချက်မှုအရ2022ခုနှစ် March လ April လနဲ့မေလတွေအတွက်89%ကနေ62%အတွင်းအမြင့်ဆုံးမှတဖြည်းဖြည်းပြန်လျော့ကျလာမယ်လို့ခန့်မှန်းထားပါတယ်။လာနီညာအကျိုးဆက်ဖြစ်လာမယ့်2022ခုနှစ် March လ April လနဲ့မေလတွေမှာပဲခူးတိုင်းရန်ကုန်တိုင်းအေရရီတိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာအချိန်အခါမဟုတ်မိုးနဲ့မုတ်တုံအကျိုးမိုးများရွာသွန်းနိုင်ပါတယ်။ယခုရက်သက်ပတ်အတွက်သတိပြုရန်ကတော့မတ်လ20ရက်နေ့မှာအစပြိုတဲ့လေဝေလိုင်းတစ်ခုဟာမုန်တိုင်းငယ်အဆင့်ထိအားကောင်းလာနိုင်ပြီးမတ်လ22ရက်နေ့မှာအခြေပြောင်းအဆင့်ကိုရောက်ရှိကမုန်တိုင်းအဆင့်သို့ရောက်ရှိလာနိုင်ပါတယ်။မတ်လ23ရက်နေ့မှာရခိုင်ကမ်းရိုးတန်းမြောက်ပိုင်းကိုဖျက်ကျော်နိုင်မယ်လို့ခန့်မှန်းရပါတယ်။မတ်လ22ရက်နေ့မှာ AR တိုင်းနဲ့23ရက်နေ့မှာရခိုင်ကမ်းရိုးတန်းမြောက်ပိုင်းကမ်းခြေများတွင်မုန်တိုင်းဒီရေ6ပေခန့်အထိမြင့်တက်နိုင်တဲ့ကိုသတိပြုသင့်ပါတယ်။မုန်တိုင်းငယ်ကြောင့်ဒီပြည်လုံးနီးပါးမိုးများရွာသွန်းနိုင်ပါတယ်။မတ်လ21ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများတွင်အရှေ့တောင်လေများတိုက်ခတ်နေနိုင်ပါတယ်။မတ်လ20ရက်နေ့မှာအစပြိုတဲ့မုန်တိုင်းငယ်ဟာမော်တင်စွန်းတောင်ဘက်မိုင်120ခန့်အကွာကိုရောက်ရှိလာနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်ပဲခူးတိုင်းအရှေ့ခြမ်းနဲ့အေရရီတိုင်းတို့မှာနေရာကွက်ကြားမှနေရာကျဲကျဲမိုးထစ်ချုံရွာနိုင်ပြီးကြံတပြည်လုံးတွင်တိမ်ထူထပ်နိုင်ပါတယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာနေအပူချိန်မြင့်တက်မှုများတည်တာလာနိုင်ပြီးတိမ်ဖြစ်ထုံးမှုများလည်းရှိလာနိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်မိုးတမခွေမြဝကျွန်းပေါ်ကမ်းရိုးတန်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမိုးတက်လေပြင်းများကြားရောက်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကျစဉ်ရေပြင်မြေပြင်လေဟာတနအီလရင်25မိုင်မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်။မတ်လ22ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများတွင်အရှေ့တောင်လေများတိုက်ခတ်နေနိုင်ပါတယ်။ဘင်္ဂလားပင်လယ်အရှေ့အလယ်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာမော်တင်စွန်းအနောက်တောင်ဘက်မိုင်80ခန့်အကွာကိုရောက်ရှိလာနိုင်ပြီးမြောက်ဘက်ကိုဆက်လက်ရွေ့လျားခြင်းသို့မဟုတ်မော်တင်စွန်းကိုကပ်၍ဖျက်ကျော်နိုင်ပါတယ်။မုန်တိုင်းငယ်ကြောင့်ဖြစ်ပေါ်လာနိုင်တဲ့မုန်တိုင်းဒီရေကိုသတိထားရမယ့်အချိန်ဖြစ်ပါတယ်။မိုးအခြေအနေမှာနေပြည်တော်ရခိုင်ပြည်နယ်တောင်ပိုင်းတနင်္သာရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းနဲ့အေရရီတိုင်းတို့မှာနေရာကွက်ကြားမှနေရာကျဲကျဲမိုးထစ်ချုံရွာနိုင်ပြီးကြံတပြည်လုံးမှာတိမ်ထူထပ်နိုင်ပါတယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာနေအပူချိန်မြင့်တက်မှုများတည်တာလာနိုင်ပြီးတိမ်ဖြစ်ထုံးမှုများလည်းရှိလာနိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်မိုးတမခွေမြဝကျွန်းပေါ်ကမ်းရိုးတန်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမိုးတက်လေပြင်းများကြားရောက်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကျစဉ်ရေပြင်မြေပြင်လေဟာတနအီလရင်35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။မတ်လ23ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများတွင်အရှေ့တောင်လေများတိုက်ခတ်နေနိုင်ပါတယ်။ဘင်္ဂလားပင်လယ်အရှေ့အလယ်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာမြောက်ဘက်ကိုဆက်လက်ရွေ့လျားလာနိုင်ပြီးကြောက်ဖြူမြို့ရဲ့အနောက်တောင်ဘက်မိုင်100ခန့်အကွာကိုရောက်ရှိလာနိုင်ပါတယ်။နောက်24နာရီအတွင်းစစ်တွေမြို့တောင်ဘက်မှကမ်းကိုဖျက်ကျော်နိုင်ပါတယ်။စစ်တွေခရိုင်နဲ့ကြောက်ဖြူခရိုင်တို့မှာမုန်တိုင်းဒီရေကိုသတိထားသင့်ပါတယ်။မိုးအခြေအနေမှာတပြည်လုံးတွင်နေရာကွက်ကြားမှနေရာကျဲကျဲမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်တွင်နေရာကွက်၍မိုးကြီးနိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်ရခိုင်ကမ်းရိုးတန်းမိုးတမကွေမြဝကျွန်းပေါ်ကမ်းရိုးတန်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမိုးတက်လေပြင်းများကြားရောက်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကျစဉ်ရေပြင်မြေပြင်လေဟာတနအီလရင်35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။မတ်လ24ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများတွင်အရှေ့တောင်လေများတိုက်ခတ်နိုင်ပါတယ်။မုန်တိုင်းငယ်ဟာရခိုင်ကမ်းခြေကိုဖျက်ကျော်ဝင်ရောက်ခဲ့ပြီးကုန်းတွင်းမှာအားပြော့ပြက်ပြဲသွားနိုင်ပါတယ်။မိုးအခြေအနေမှာမုန်တိုင်းကျွန်းကြံတိမ်တိုင်းများကြောင့်တပြည်လုံးတွင်နေရာကွက်ကြားမှနေရာကျဲကျဲမိုးထစ်ချုံရွာပြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြမပင်လယ်ပြင်တွင်တောင်တောင်ဘက်မှလေဟာတနအီလရင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်ရှိနိုင်ပါတယ်။မတ်လ25ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်အနောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများတွင်အနောက်တောင်လေများတိုက်ခတ်နိုင်ပါတယ်။မိုးအခြေအနေမှာစကိုင်းတိုင်းအောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းရှမ်းပြည်နယ်နေပြည်တော်နဲ့ပဲခူးတိုင်းတို့မှာတိမ်အထင်ဖြစ်ထွန်းနိုင်ပြီးကြံဒေသများမှာနေရာကွက်ကြားမှနေရာကျဲကျဲမိုးထစ်ချုံရွာက
မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်တောင်အနောက်တောင်ဘက်မှလေဟာတနအီလျင်9မိုင်မှ10မိုင်ထိတိုက်ခတ်နိုင်ပြီးလှိုင်းအထင်ရှိနိုင်ပါတယ်။မတ်လ26ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်အနောက်မြောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများတွင်အနောက်တောင်လေများတိုက်ခတ်နိုင်ပါတယ်။မိုးအခြေအနေမှာစကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ကြားမှာနေရာကျဲမိုးထစ်ချုံရွာနိုင်ပြီးကြံဒေသများတွင်တိမ်အထင်ဖြစ်ထွန်းနိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်အနောက်မြောက်ဘက်မှလေဟာတနအီလျင်9မိုင်မှ10မိုင်ထိတိုက်ခတ်နိုင်ပြီးလှိုင်းအနှဲငယ်ရှိနိုင်ပါတယ်။မတ်လ29ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်မြောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းဒေသများတွင်အနောက်တောင်လေများတိုက်ခတ်နိုင်ပါတယ်။မိုးအခြေအနေမှာစကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ကြားမှာနေရာကျဲမိုးထစ်ချုံရွာနိုင်ပြီးကြံဒေသများတွင်တိမ်အထင်ဖြစ်ထွန်းနိုင်ပါတယ်။မွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာမတ်လ30ရက်အထိမိုးဆက်လက်ရွာနိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်အနောက်မြောက်ဘက်မှလေဟာတနအီလျင်9မိုင်မှ10မိုင်ထိတိုက်ခတ်နိုင်ပြီးလှိုင်းနှဲငယ်ရှိနိုင်ပါတယ်။ PVTV ကနေဦးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းလို့ပြည်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ မင်္ဂလာပါဒီတစ်ပတ်မှာတော့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကပြဋ္ဌာန်းထားတဲ့စစ်ဖက်ဆိုင်ရာကျင့်ဝတ်တွေထဲကအမျိုးသမီးနဲ့ကလေးတွေအပေါ်လိုက်နာရမယ့်ကျင့်ဝတ်တွေနဲ့ပတ်သက်ပြီးရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်ပထမအပိုက်ကတော့အမျိုးသမီးများအားကာယန္တရေပျက်စီးစေခြင်းအရှက်ခွဲခြင်းယုံညံ့စေခြင်းလိမ်ပိုင်းဆိုင်ရာကောင်းပုံဖြတ်အမျက်ထုတ်ခြင်းအကြမ်းဖက်ခြင်းမပြုလုပ်ရလို့ပြဋ္ဌာန်းထားပါတယ်ဒီအပိုက်ရဲ့အဓိကဆိုလိုရင်းကတော့အထူးကာကွယ်ပေးရမယ့်အုပ်စုဝင်တွေဖြစ်တဲ့အမျိုးသမီးတွေအပေါ်နှုတ်အားဖြင့်ဖြစ်စေအပြုမူအားဖြင့်ဖြစ်စေကာယန္တရေပျက်စီးအောင်ပြုလုပ်တာအရှက်ခွဲတာယုံညံ့အောင်ပြုလုပ်တာမျိုးမပြုလုပ်ဖို့တားမြစ်ထားတာဖြစ်ပါတယ်လိမ်ပိုင်းဆိုင်ရာခေါင်းပုံဖြတ်အမျက်ထုတ်ခြင်းဆိုတာကတော့မိမိရဲ့ယာဒူးဓမ္မမဟုတ်လှုပ်ဆောင်မှုတစ်ခုခုအပေါ်မှာမူတည်ပြီးတော့လိမ်ပိုင်းဆိုင်ရာကိစ္စကိုဖြည့်ဆည်းပေးဖို့တောင်းဆိုတာအကြက်ကင်တာမျိုးကိုဆိုလိုတာဖြစ်ပါတယ်လိမ်ပိုင်းဆိုင်ရာအကြမ်းဖက်ခြင်းဆိုတာကတော့အမျိုးသမီးတွေကိုလိမ်စော်ကားတာအရမပြုကျင့်တာမျိုးကိုဆိုလိုတာဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးစစ်တီတော်တွေအနေနဲ့အမျိုးသမီးတွေအပေါ်အဲ့ဒီလိုလိမ်ပိုင်းဆိုင်ရာခေါင်းပုံဖြတ်အမျက်ထုတ်တာအကြမ်းဖက်ခြင်းမျိုးတွေမပြုလုပ်ဖို့ကာကွယ်ရေးဝန်ကြီးဌာနကပြဋ္ဌာန်းထားတာဖြစ်ပါတယ်။ဒုတိယအပိုက်တစ်ပိုက်ကတော့အရွယ်မရောက်သေးသောကလေးများအားလိမ်ပိုင်းဆိုင်ရာထိတွေ့ဆက်ဆံခြင်းအကြမ်းဖက်ခြင်းမပြုလုပ်ရလို့ပြဋ္ဌာန်းထားတာဖြစ်ပါတယ်။ဒီအပိုက်မှာတော့အသက်18နှစ်မပြည့်သေးတဲ့အရွယ်မရောက်သေးတဲ့ကလေးတွေရဲ့မထိသင့်မထိအပ်တဲ့ခန္ဓာကိုယ်တွေကိုကင်တွယ်ထိတွေ့တာနမ်းရှုပ်တာမျိုးမပြုလုပ်ဖို့နဲ့ကလေးတွေအပေါ်လိမ်စော်ကားတာအဓမ္မပြုကျင့်တာမျိုးမပြုလုပ်ရဘူးလို့ပြဋ္ဌာန်းထားတာဖြစ်ပါတယ်။အကြမ်းဖက်စက်ကောင်စီအနေနဲ့အဲ့ဒီလိုအထူးကာကွယ်စောင့်ရှောက်ပေးဖို့လိုအပ်တဲ့အုပ်စုဝင်တွေဖြစ်တဲ့အမျိုးသမီးနဲ့ကလေးတွေအပေါ်အထိန်အကွက်မဲ့လိမ်ပိုင်းဆိုင်ရာခေါင်းပုံဖြတ်တာအကြမ်းဖက်တာမျိုးတွေပြုလုပ်နေကြတာဟာအင်မတန်မှလူသားမဆန်တဲ့လုပ်ရက်တွေဖြစ်ပါတယ်အကြမ်းဖက်လုပ်ရက်တွေနဲ့အားကြီးသူနိုင်ရာစာအာဏာရှင်စနစ်တွေကိုမုံတီးလို့လက်နက်ကင်တိုက်ပွဲဝင်နေကြသူတွေအနေနဲ့အကြမ်းဖက်ကောင်တွေလုပ်နေတဲ့ရစ်ဆက်ပြီးလူသားမဆန်တဲ့အပြုအမူလုပ်ရက်မျိုးကိုမပြုလုပ်ဖို့အင်မတန်မှအရေးကြီးပါတယ်ဒီလိုမျိုးလှုပ်ဆောင်ကြမယ်ဆိုရင်ပြည်သူကာကွယ်ရေးစစ်တီတော်တွေအပေါ်ပြည်သူတွေရဲ့မျှော်လင့်ခြင်းနဲ့လေးစားတန်ဖိုးထားမှုတွေပျက်စီးသွားနိုင်ပါတယ်။ဒါကြောင့်အမျိုးသမီးနဲ့ကလေးတွေအပေါ်လေးစားတန်ဖိုးထားတတ်တဲ့ပြည်သူကာကွယ်ရေးစစ်တီတော်တွေအဖြစ်စောင့်ထိန်ရင်ຫນွေဦးတော်လှန်ရေးကိုအဆုံးထိတိုက်ပွဲဝင်ကြရအောင်ပါ။အရေးတော်ပုံမုတ်ချအောင်ရမည်။
ဒီ3ယောက်လက်ထိုးပြီးတည်တာကတော့ဘာပစ္စည်းမှမရှိခဲ့ဘူးလူတိုင်းကလည်းဘောင်းမိနေပဲဖြစ်နေတဲ့အချိန်မှာကျွန်တော်တို့မှောက်ခုံ short ထိုးပြီးတော့ပြန်မှတ်တဲ့နီးပေါ့နော်အဲ့ဒါကျွန်တော်တို့ဘာကြောင့်မှောက်ခုံထိုးရလဲဆိုတော့အောက်ကဒီရေပြင်ကြီးကိုကျွန်တော်တို့ကဒီလိုထိုးတာတဲ့ဆိုင်ဒီလိုထိုးတာပို့ပြီးတော့အဆင်ပြေတယ်နောက်တစ်ခါနှစ်ဖက်ဝင်ဖို့အဆင်ပြေတာပေါ့နော်ပြီးတော့မှသာကျွန်တော်တို့ပြန်ပြီးတော့ဒါချင်းချင်းပြန်ချုပ်ကြတာပေါ့အဓိက3 point ကတော့ဦးကောင်းပိုင်းမှာနေတဲ့လူကသူ့ရဲ့လေပင်ရိုးအဓိကချုပ်နိုင်ဖို့လိုအပ်ပါတယ်ခင်ဗျဒီလက်ရဲ့အနေထားပေါ့နော်ခေါင်းဦးကောင်းထိန်မဲ့လူကအဓိကကွန်မန်ဒါအရေးကြီးပါတယ်ခင်ဗျအဲ့ point မှာတော့ there is not tendon or muscle lesion. In case of proximal humerus fracture, we can do close reduction to improve eye displacement, and this is the examples that I've already shown. And in case of metaphyseal fracture, it is the same problem. Is a metaphyseal fracture is very frequent between 6 and 11 years old, and it is a very good prognosis in all cases. There are a lot of different types, 1, type 2 of Salter and Harris, type 1 before the age of 5 in all cases, type 2 after the age of 12, and between 5 and 12, the two types may be possible. But we must remember that we much consider that the displacement is very, we can tolerate a very great displacement. There is a classification described by Neer, considering the patient between 5 and 12, and there are 4 grades. But this classification, in my opinion, has not a great importance, except in case of very high displacement that we cannot correct or reduce. So remember that due to the growth plate activity, due to the periosteum, due to the fact that we are not, it is not a weight-bearing bone, so we must give the priority to the remodeling bone and choose not operative treatment. So not operative treatment, what does it mean? It means that we can place a sling and swath, which is and change it regularly 1 time a week to be comfortable. But also hanging arm cast. Hanging arm cast is a very good treatment for proximal or humeral fracture. Also thoracobrachial cast is possible. Or quadriceps splint, or if it is possible, a functional bracing that allow a mobility to the elbow and the wrist. Sometimes skeletal traction is useful, but the hospitalization is mandatory, so it's not very convenient. If you have to do reduction with proximal fracture, you must do traction, abduction, and flexion, trying to improve the reduction. But sometimes it may be difficult due to the periosteum or the biceps that is into the fracture
and the periosome, the biceps, or the capsule does not allow a good reduction, but sometimes it's not very important. If you have a very wide very wet displacement, or if you have polytrauma, or if you have a special condition, you must be obliged to do surgery in case also of infection, of if you have to do axillary nerve suture, and you can do percutaneous pinning, you can place plate, but the gold standard actually for a treatment of a main displaced fracture is elastic centromedullary nailing, and you will have a lecture concerning this technique. This technique is well known now with a special nail, and we can place this nail with one lateral, one median, or two lateral nail. It is very easy to do, and when we came in Myanmar, we have a possibility to show you how we do intramedullary nailing, and it is in most of cases a lateral approach with a skin incision, and we do a small periosteum stripping, and we introduce the nail with a large hole, first perpendicular, then inclined into the metaphysis before introducing the nail. And when we introduce, you know that we introduce the nail already bended, and with oscillating movement, we can go until the fracture. And there are different possibilities. If the fracture is already reduced, for example, when you have a polytrauma, when you have a thoracic trauma and you want to stabilize the fracture of the humerus, it's quite easy. You just have to push the nail to the great tuberosity, trying to do a divergent fixation to improve the stability. When there is a wide displacement, you can correct the reduction, and after do the stabilization, the procedure is the same. And when you have you cannot reduce the fracture, and you can try to reduce the fracture with a nail, doing a rotation and push the nail after reduction. But I think that you will have a special lecture concerning this very interesting technique with the intramedullary nailing. A thoracobrachial dressing is necessary between 3 to 5 days, and then a sling 3 weeks, sometimes 5 weeks. The nail will be removed after a few months. And when can we put a nail in the upper humerus extremity? When there is a very important ambulation in adolescent, when the potential of remodeling bone is poor at the end of the growth, when there is absolutely no contact, when there is a school problem, because the nailing will allow the kid to go to school very soon, or when there is a contraindication of a non-operative treatment in case of open fractures, spine fractures associated, or vascular damage to repair, or multiple trauma or thoracic injury. Every time that we'll have to mobilize the patient very early, you must consider nailing.
So this is an example of a patient at the end of growth with an important displacement and the result after nailing at 4 months follow-up. Sometimes there is one complication in proximal humerus fracture. It is an epiphysiodesis. It is a very rare condition, but this exists. This exists in two conditions. First, in case of child abuse. In child abuse, when there is a direct trauma, a very violent direct trauma on the shoulder, an epiphysiodesis is possible. But also when there is an osteomyelitis, when there is an infection of the proximal humerus, you can see epiphysiodesis. And if there is an epiphysiodesis, you see that growth will be asymmetric with a very poor condition in the axis of the bone. So this is a classic complication in newborn and in little kids with child abuse and infections. So one home message. The message is that despite its spectacular character, the fracture of the upper end of the humerus in children has an excellent prognosis with a simple immobilization. And in particular case, you must be able to do surgical correction, because the surgical correction will be in most time without open reduction of the fracture. Concerning the humeral shaft fracture, it is the phase protection fracture or bike fracture, newborn fracture, and the treatment will be similar with the proximal humerus. This is an example of a newborn fracture, and in case of newborn fracture, as the clavicle, you will have a hypertrophic callus very soon, and then after, with the remodeling process, you will obtain a very good result. Another example with a girl 11 years old, and we do a cast, hanging cast, and the hanging cast provide in most of the cases good result, and this is at the day of the fracture, and you see at 3 months, and with the hanging cast, you see that in this complex fracture, you will obtain this kind of consolidation, and the remodeling consolidation will be so important that this part will disappear. You see that there is the densification is already poor at 3 months, and after this part of the bone will disappear, and the bone will be perfect after 2 years. Concerning operative treatment could be necessary in the humerus with the similar condition of the proximal parts in case of open trauma with a nerve or vascular injury, and we can do external fixation, as in this case with a gunshot lesion, and in sometimes with polytrauma we can do a plate and screw intramedullary nailing, but we prefer to do in such cases elastic intramedullary nailing, and we obtain better results. So when can we indicate surgical treatment in diaphyseal fracture? In case of varus more important than 30%. In case of shortening, major to 3 centimeters, and in a different paper, they also consider the surgical indication with the age, and they say that before 5 years, surgery is necessary only when there is more than 70 degrees of angulation and no contact with the two bone. Between 5 and 12 years old, surgery is necessary in case of angulation 40 to 70 degrees, and after 12 years old, it's only when you have more than 40 degrees
axis angulation. But you must remember that at the end, the clinical appearance is more important than the radiographic alignment in the humerus. Humerus is not a weight-bearing bone, so in this condition, the clinical appearance can be more important.